ဘယ်လိုလာမှာဘယ်လာမှာလားဟောပြောင်းမင်းကပြောတာရှင်းရှင်းလေးငါဒီနေ့မအားဘူးမင်းနောက်ပတ်ကျရင်ဇက်ဝက်စင်ပေါ်မှာထိုးမလားလို့ငါပြောနေတာရှင်းလားလူသိရှင်းရှားဟာဟာရှင်းရှင်းပြောရစောက်ပူလေးပြောပြရင်ငါလည်းမင်းလည်းအောင်လို့ရေချိုမှာဘာကြောင်းလဲမထိုးရကြောင်းအေးလေမင်းကအဲ့ဒီဟိုဘာလဲဘယ်ပညာဘယ်ပညာမင်းခေါ်တာဟာဘယ်ပညာမင်းခေါ်တာလဲခုနဘာလဲဘာလို့လဲပညာလာပဲလားဘာလို့လဲဖင်ခံမလို့လားမင်းကဒီ interview တခုကို तू ကဘာလို့ထားလဲဆိုတော့အဲ့မုံမုံလေးဟာတင်တာကြာပြီဗျအဲ့မုံမုံလေးဆိုတဲ့ဟောမှာကျွန်တော် interview မှာ तू ကဖောက်ပေါ်ယူပါဗောနော်ကျွန်တော်လုပ်တဲ့ music တကချီး music ပါလို့လာပြီးပြောတယ်ရေးပြီး share ရတယ်ကျွန်တော် fan တွေကကျွန်တော်ကိုဟိုဘယ်လိုခေါ်မလဲဒီဟိုပါဗောဟိုကျွန်တော်ရဲ့ချက်ပေါက်ထဲမှာကျွန်တော်ချက်ပေါက်ထဲမှာအကုန်ပြန်ပြောတာကျွန်တော်အားအားပြီးပြောပြတယ်အကုန်လုံးဘယ်သူမှမခွဲရအောင်အဲ့မှာဗာလဲဆိုတော့ဟိုမှာဟောဗောနော်ဘရားကိုပြောနေတယ်တဲ့အဲ့ဒီကောင်နဲ့ဗာလဲအတူကောင်နာမည်ဇင်ဘသူလဲသူအကောင်နာမည်6ဇင်မင်းဇင်ဆိုလားဘာဆိုလားမသိဘူးအဲ့အဲ့မှာဇင်ဆိုတာဘသူလဲဘယ်ကောင်လဲသူအကြောက်ကြက်ကြက်ဆိုတာဘကောင်လဲအဆိုတော့ကြောက်ကြက်လားဟုတ်တယ်အေးဟောင်းတွေ့ပြီတော့ဝင်ကြည့်လိုက်တော့သူကျွန်တော်အဲ့လိုပြောတာအဲ့မနေ့ပိုင်းမှာကျွန်တော်ကဟိုဘလိုခေါ်မလဲ producer နဲ့ချိန်တာကြော်ညာကိစ္စဗျာစကားပြောဖို့10နိုင်ခွဲဝင်ကျင်တော့လာခေါ်မယ်ဆိုလို့ကျွန်တော်ဖုန်းလာကျွန်တော်အလန်းပေးတာ9နိုင်မှာကျွန်တော်ထပြီးတဲ့အချိန်မှာဖုန်းလာလာပြက်လာပါညာပေါ့နော်ဖြစ်လာပေါ့နောက်ဆုံးမှာလာရှေ့တိုးမှာလာအချိန်ကုန်နေကောင်းမဖြစ်လာပြန်ဆက်မယ်ကျွန်တော်စားရစားနေကိစ္စရှိလို့ဆိုတော့အဲ့မှာကျွန်တော် Facebook ကိုကျွန်တော်ကြည့်တယ်အဲ့ရမထားဟိုအဲ့ရထားတယ်ကျွန်တော် Facebook ကြည့်တယ်ဘေးမှာလည်းထားအိတ်တာအဲ့ဒီမှာအဲ့လိုသက်ပြောတော့ခါကျကျွန်တော်ချက်ချင်းဝင်ကြည့်တယ်ညနာမသိပန်းနဲ့ချက်ချင်းကိုကျွန်တော်ထပြီးတော့ကျွန်တော်ဂျပန်ဘော်ဒင်ဒဲဘော်ဒင်ဆဲတယ်ပွင့်လင်းမြင်သားတာဒါကြောင့်ဆိုတော့သူနဲ့ကျွန်တော်ရဲ့ဂျာမားသူ့လိုမျိုးတခြင်းဟိုတခြင်းစာသားလာမှထည့်ပြီးဆော့ဖောင်းထိုးပြီးဆိုတဲ့တခြင်းကကျွန်တော်မဆိုရတခုမှမရှိဘူးเนาะသူ့ရဲ့အောင်မြင်မှုလည်းမနာလို့ဖြစ်တဲ့အကြောင်းမရှိဘူး jealousy ဂျေဝင်စရာအကြောင်းလည်းမရှိကျွန်တော်လို့ကျွန်တော်လုပ်နေတယ်ကျွန်တော်ဘာမှမတိုက်ခိုက်ဘူးเนาะဘာမှမတိုက်ခိုက်ဘူးသူတို့စိတ်လည်းဝင်စားအောင်တော့ပေါ့လားကျွန်တော်ပြောတာကျွန်တော်အကြောင်းကလွင်ကျွန်တော်ဘုရုအကြောင်းမှဆိုစိတ်ဝင်စားအောင်ဘုရုမှလည်းဆောက်ထည့်မကြည့်ဘူးကျွန်တော်ကိုယ်တော်ကြောင်ဆောက်ထည့်မကြည့်ဘူးလူများဆောက်ထည့်မကြည့်ဘူးဆိုဝေလာဝေးကျွန်တော်ကတော့အများနဲ့နှိမ့်တာငါကြီးဆောက်သုံးပြတဲ့ကောင်ဆောက်စင်မရှိတဲ့ကောင်ငါကအများနဲ့နှိမ့်တာအဲ့လိုမျိုးကြောင့်နေတယ်မန်မတက်ဘူးနော်အဲကျွန်တော်ပုံစံကြည့်နေတာမန်တက်တယ်လို့ဘာလို့ပေါ့ကျွန်တော်အဲ့လိုမနေဘူးဒါကျွန်တော်ရဲ့ဥပဒေရုပ်ကအဲ့လိုဖြစ်နေ original natural style design တာဒါပေါ့လားမသိရင်ကျွန်တော်လှုပ်ဆောက်စားနေတယ်လို့ကျွန်တော်ညမတက်မှာစင်မှုထမ်းခဲ့တဲ့ကောင်ဆောက်ချိုးမပြေရကြည့်လို့မရအောင်ကျွန်တော်ကြည့်လို့မရဆိုကြည့်လို့မရကြည့်လို့မရကျွန်တော်မကြည့်ဘူးငါပြပြမယ်ကျွန်တော်အကောင့်ထဲမှာလည်းဆယ်လေးတွေရှိတယ်နော်ဟိုအမှုပြညာအတိုင်းဝိုင်းကမင်းသမီးမင်းသားတွေရှိတယ်တရုတ်ဆောင်သေးဟိုပလေယာတွေရှိတယ်နော်ဟိုတီဝိုင်းကအဖွဲ့တွေရှိတယ်ကျွန်တော်ဖနက်ဖြစ်နေတဲ့လူမဒီအမှုပြညာလောကလူအပြင်လောကလူတွေငယ်တငယ်ချင်းတွေရှိတယ်သူတို့တင်တာကကျွန်တော်တွေ့တယ်ကျွန်တော်လည်းဖနက်ဖြစ်နေတော့တင်တာကတွေ့တယ်ကျွန်တော်စိတ်ဝင်စားအောင်ဝင်လည်းမကြည့်ကြည့်မရမှာကြည့်လည်းမကြည့်မြင်တော့မြင်တယ်ကြည့်မရလိုက်လည်းမလုပ်ဘာမှလည်းကောမလည်းမပေးဆဲလည်းမဆဲကျွန်တော်မန့်လည်းဆိုတာကကျွန်တော်ခင်တဲ့လူတွေကျွန်တော်လည်းပြောနေဆိုနေကြတဲ့လူတွေကိုကျွန်တော်အဆင်နဲ့မခွဲခြားကျွန်တော်ပြန်ပြီးပြောတယ်ဟုတ်လားကျွန်တော်တောင်းတောင်းစားတယ်မနောက်တယ်မန့်ပုံမှာအဲ့တော့သူ့အနေနဲ့ကျွန်တော်ကိုဘာမှဟိုစောက်စရာကြီးလို့ဘာလို့ပြောစရာစောက်ချောင်းမရှိဘူးကျွန်တော်လည်း interview ကိုကျွန်တော်တဖန်ပြန်တင်ပြမှာကျွန်တော်ဘာဖြေွားလဲဆိုတာကျွန်တော်ဖြေတဲ့ထဲမှာ तू ပြောတာဘာမှမဆိုင်တာသိလားအဲ့ကြောင့်ကျွန်တော်ပြန်ပြီးတော့ပြောဖြစ်တာအဲ့ဒါပဲလေရှင်းမလို့ကျွန်တော်အဖို့ပို့ပြင်မှာဒီလိုပေါ့ဂျားတမ်းမှာဥမာ live လွှင့်နေကြမှာအဲ့ကြောင့်ကျောင်းမင်းအကောင့်နဲ့ငါဖုန်းနံပါတ်ပို့ထားတယ်နော်မင်းကလည်းငါဆဲတာ dead body ဆဲရတယ်အဲ့ဒါမင်းကြည့်တယ်တော့ဖုန်းတော့နဲ့ကျွန်တော်လိုက်ပြတလုံးနဲ့ကျွန်တော်ပြတာအဲ့ပြတဲ့အချိန်မှာကျွန်တော်ရဲ့နံပါတ်ဘယ်သူမှမသိတဲ့နံပါတ်ဘယ်သူမှမသိတဲ့ဆိုခုနလိုပေါ့လူရင်းနေပေါ့ဗျာချင်းမှာဆောက်ပြောလို့ VIP လူတွေတော့ပဲသိတယ်ဒီနံပါတ်ဆိုတာကတော့ပေါ့ဗောလားနံပါတ်ကိုလည်းရှိုးလိုက်အောင်လေနော်အဲ့မှာပြလိုက်တော့ပြိဿတ်တွေရောဟိုဟာတွေရောကြောက်ကြဲကိုပို့လိုက်တဲ့အထဲမှာလည်းအဒီနံပါတ်ပဲအတနေကုန်မူအဲ့နေ live လွှင့်ပြီးတဲ့တနေကုန်တင်ငန်းကြောင့်စီဆက်တယ်နော်ဆက်ပြီးဆယ်လိုက်အောင်မင်းဘယ်သူလဲငါမေးတော့ဒီဖုန်းနံပါတ်ကကျွန်တော် memory ထဲမှာမှတ်ထားတာလေကျွန်တော်လူရင်းနံပါတ်လေဇမတ်အစိမ်းနေနတ်စတော့ဝင်တလုံးတလုံးဝင်တာအဲ့တော့ဆဲတဲ့ကောင်လည်းရှိတယ်မိတ်ဆက်တဲ့လူတွေလည်းရှိတယ်နော် main ကလေးလည်းပါတာအခုသားစီအားပေးနေဘယ်ဖုန်းနံပါတ်ရလဲကျွန်တော်မေးနေတယ်အဲ့တို့ပဲအဲ့လိုအသေးအတန်ပေါ့နော်ဟိုကျွန်တော်ပြလိုက်တာကအတည့်ဆိုပေမဲ့ဟို live ကပြောင်းမြန်ပေါ်တယ်လေဟိုဘက်တစ်ဖက်မှာဟုတ်တယ်မလားဟိုကျွန်တော်ညာဘက်လက်နဲ့ထမင်းစားနေဟိုဘက်မှာဘယ်ဘက်လက်နဲ့ထမင်းစားလို့ထင်တယ်ဟုတ်တယ်မလားအမှန်ညာဘက်လက်နဲ့စားနေကျွန်တော်ဘယ်ဘက်လက်နဲ့ထမင်းစားပြမှာဟိုဘက်မှာညာဘက်ဆိုပြီးအမှန်ထွက်မှာပြောင်းမြန်ထွက်မှာအဲ့တော့ဖုန်းနံပါတ်ကလည်းပြောင်းမြန်နေပြီးဘောက်ကရရဖြစ်နေတော့တို့ရအဲ့တော့ဒေချာ16ရရဒေချာဟိုရှာတာပေါ့ဟာလားအဲ့လိုအားပေးနေဘာညာဘက်ချက်ချက်ဆဲတာပေါ့ကြောက်ချက်ဖန်ပါညာကျွန်တော်ဖြစ်နေဒီလိုက်ထဲမှာတော့ကျွန်တော်ဒီ interview မှာတော့တော့တဖန်ပြန်ဆဲကျင်တာဒါပေါ့လားဆဲလို့ရမယ်ဆိုရင်တော့ဖြစ်ပေါ့နော်ကြောက်ချက်ဖန်လည်းကျွန်တော်တော့ level double L ပဲ L key ပဲလို့ရှင်းတာကြောက်မှာတော့ double L key ပဲလို့ကြောက်ချက်ဆိုတဲ့ L key ပဲလို့ကျွန်တော်ပြောလိုက်ရှင်းရှင်းလေးလေးမင်းတို့ဇာရှိမင်းဖွားဖို့ပုံမှာမင်းငါ့ကိုလာပြီးမင်းစောက်ခွာနဲ့ငါ့ကိုလာပြီးစိန်ခေါ်လိုက် live ထဲမှာငါ့
啊封了没？阿曼干，汤阿封了三两毛五路，汤阿封了没？不一两毛，阿曼干不一样的。喏，没路十比哟，阿封了没？也比三年在苏州，现在苏州的嘛，阿封没八五路，阿将表来的，也是两阿拉买我。哦，这个都封不中，啥子哩？都封中龙，这龙王被他，这龙王这龙王留着，不来哩就他了。去考来人王屁股，在下封呢来三年，这龙能办，第能办过不将？啥子呢？都背了第能办呗，好了喏。MVC 我爱看转播，都背掉了。第二班呢，就能背掉了。第三班呢，就能上。第三班呢，上路呀，喏。这龙王背下来，这龙王，哇不，不了嘛，不来这路上了呗。现在现在都可能米人嘛，阿弟吧嘛，阿弟吧是。这龙凤龙嘛，送难了，没没样好，都包包了。哎，这家伙，哎呀，俺阿姑那些干呢，你讲干呢，凤龙嘛，那把那龙死的。我一弄凤龙嘛，就那么背呢。阿姑那些干呢，凤龙嘛，俺路见，哎，干呢，凤龙嘛，就能背的。哎嘛，咱这种风能买个塞在讲呢，免疫不呀？塞比塞了的吧？免疫不？你讲翻半年，这种表皮塞了，这种大包的塞了，啤酒翻也塞了，免疫呗？对了，老包了，晓得么多呢？啊，嗯。这种固体的钱呢？嗯，阿叔因为啥子？这种破在哪里呀？对吧？如何么办？哦，身边的路线，身边的路线。哎呀，这钱呢不包用呢，说了我们撇不，这把怎么包了？哎呀。จนเอากูดีออกซิเจนพ่อสระกะดีดีบลูเวทเดซิติเต็นเต็นมาปาละได้ไม่หู้จนเอาแอลบั้มอ่ะยาตามาเตตันตวยมาจนกูเนี่ยโปรดิวเซอร์เลุละกะมาเปียออกซิเจนกะสะกุขึ้นเลยอ่ะเนาะ VCD จองปอกาซะပဲရှိတယ်အဲ့လိုခက်တယ် TV จองญาခက်ခစားกาซะဗောเนาะဟိုဘယ်လိုကောစက္ကန့်20 4000กว่า5000နဲ့ပေးရတဲ့ခက်ဗောเนาะအဲ့ခက်တယ်ကျွန်တော်အခွေထုတ်လာတာဒါကျွန်တော် First CD Album เนาะအဲ့တော့တီးတယ်ဘာမှတီးတယ်ဆိုတော့ Music Tower Studio ဆိုတာကဟိုဗော DJ ဝင်းအောင်ပိုင်လာဖွင့်လာတာဗောเนาะဒီကျွန်တော်တို့နာမရှိရကိုရေးဆိုးတီးတာကိုရေးဆိုးဆိုတာတိမှာပါနေအနုပြန်လောကကိုရေးဆိုးတီးတာကျွန်တော်အယ်လဘန်နေဟုတ်နော်ပြီးတော့ကျွန်တော် Mass Studio မှာအဲကျွန်တော်ဟိုကကိုရေးဆိုးမအားလို့တခြားလူနဲ့တပုတ်ပြောင်းတီးတာရှိရသူ Hobart Studio မအားလို့ဒိတ်မရလို့ကျွန်တော်ဒီဘက်မှာတပုတ်ပြောင်းတီးတာကျွန်တော်မစောင့်နိုင်လို့အကက်ဆက်ကိုခဲ့တထုတ်တယ်အဲဘိုလူးမပါတဲ့သင်းနေတာကျွန်တော်ရဲ့ဒုတိယ CD နော်ဒီအတ္တသမားကျွန်တော်တို့ပြန်လာခဲ့ပါတော့လူပြိုကြီးတို့အချက်နဲ့ဘဝလို့ဆိုတာကျွန်တော်ရဲ့ဒုတိယအယ်လဘန်ဒုတိယ element cd မှာကျွန်တော်တငယ်ချင်းပဲ play อ่ะစစ်စစ်သူအာနိုတို့ဒီကျော်စိုးလင်းတို့ဆိုတာကကျွန်တော် producer ပေါ့ play อ่ะအဲသူတို့ ਨੇ အခွေတွဲခွေလုပ်မယ်ဆိုတော့ကျွန်တော်အဖွဲ့အစ်တွေရှာပေးဆိုတော့ကျွန်တော်အဖွဲ့အစ်တွေကိုကျွန်တော်ရှာပေးတယ်အဖွဲ့ပေါင်း180ကျော်တော့ပေါ့เนาะအဲအဲ့ဒီမှာ blue ပဲဆိုပြီး tc ဟိုလုပ်လိုက်တာအဲကျွန်တော် element နဲ့တခြင်းတွေကိုသူက blue ပဲ1မှာ2ခွေတွဲရှိတယ် blue ပဲ2မှာ2ခွေတွဲရှိတယ်အဲ့တော့4ခွေ4ခွေမှာကျွန်တော်4ပုတ်ပါတခွေကို2ပုတ်2ပုတ်2ပုတ်ပါကျန်တဲ့အဖွဲ့ကတပုတ်တယ်ပေါ့เนาะအဲအဲ့ဒီမှာ blue ပဲဆိုပြီးတော့အဲအဲ့ဘိုးလူပဲပြီးတော့ကျွန်တော်နောက်ထပ်ဘိုးလူပဲပြီးတော့ကျွန်တော် single ခွေနောက်တစ်ခွေထပ်ထုတ်ဖို့ဆိုပြီးတော့ကျွန်တော်အသင်းနဲ့လောက်တာ CD ခွေ5ခွေသာတော့ရှိတယ်ကျွန်တော်လည်းအဲ့လိုပေါ့ location နဲ့ show ပဲသွားရတာအကြောင်းပြောမအားတာနဲ့ studio မအားတာနဲ့ကိုကအားတယ်ကိုကနေမှာအသင်းတက်ဆိုးတယ် studio ကမအားဘူး studio အားတော့ကိုကနေထွက်နေအဲ့လိုမျိုးလွဲနေတာဆိုတော့ကျွန်တော်တို့လူတန်းတန်းနဲ့ဖြစ်နေအခု line ပေါ်မှာတင်တာအသင်းနဲ့အကုန်လုံးအကျန် TV အကျန်ဆိုတာ music demo version ပေါ့ပြောမယ်ဆိုရင်တော့ဖြစ်ပေါ့နော်ကျွန်တော်မှတ်မိတော့ပြောမယ်နော်အဖွဲတွေမှာဆိုမှအဲ့တော့ဆိုရင် acid တို့ ns တို့နော်ဟိုဘာ tod တို့နော် zero တို့နော် adapter တို့ဘာအဲ့လိုမျိုးပေါ့နော်ရဲလေးတို့ဖွဲ့ပေါ့ adapter လာပါတို့ဖွင့်လာရှိတယ်အဲ့ဒီခက်ကပေါ့ကျွန်တော်အဖွဲတွေတော့တိတ်မမှန်မျိုး system ရှိတယ်အဲ့ခက်ကနော်အခုကတည်းကကျွန်တော်ကတော့ပေါ်တင်မယ်ကျွန်တော် copy ဆိုရင် copy လို့ကျွန်တော်ပြောဆိုတာအုံကျူးဆိုရင်အုံကျူးပေါ့copy နဲ့အုံကျူးနဲ့ရောတာပါကော်အုံရောတုံးဆိုကျွန်တော်ရောတုံးလို့ကျွန်တော်ပြောတာဘသူကဘာချင်းဆိုလို့ဘာကျွန်တော်မတိုက်ခိုက်ဘူး music အားလုံးကျွန်တော်ခံစားလို့ရတယ်ကျွန်တော်နားထောင်နေနော်သူကဘာဆိုကိုကြိုက်တာကိုပဲပေါ့ဟုတ်တယ်မလား music အများကြီးရှိတယ်ဗျာဟုတ်လားကျွန်တော်နိုင်ငံထွက်လာမှာကဘာကျော်သူတို့ကကဘာကိုဖျက်လာ music ဘောင်းများစွာဟုတ်လားသူရဲ့ music အမျိုးအစားအများကြီးရှိတယ်သူလည်းသူကြိုက်တဲ့ music သူလုံးမှာကိုလည်းကိုကြိုက်တဲ့ music ကိုလုံးမှာကိုမကြိုက်တိုင်းနဲ့အဲမင်းတို့ music ကဘာဖြစ်လဲကျွန်တော် form မထူဘူးကိုထားတဲ့ကိုနေတဲ့ဘသူမှလည်းကျွန်တော်မတိုက်ခိုက်ဘူးစိတ်လည်းမဝင်စားနော်ကိုပါကိုကိုဘလို့အမှုပညာမှာဘလို့ငါအောင်မြောင်ငါကျူးစားမှာထိုးဖောက်မှာဒါပဲစဉ်းစားရတာဘလူတွေဘာတွေကျွန်တော်မသိဘူးစိတ်လည်းမဝင်စားအောင်အခုကျွန်တော်ကဘာလုပ်ရမလဲဆိုတော့ကျွန်တော်ဟိုပါဘော elephant ပေါ့မထွက်ပြစ်တဲ့ elephant CD ခွေ5ခွေသာတော့ရှိတယ်အဲ့5ခွေသာမှာကျွန်တော် choice လုပ်ပြီးတော့တခွေထုတ်မှာပေါ့ထုတ်မယ်ဆိုတော့ကျွန်တော်အချောဆူဟာရှိတယ် missing ဆွဲဖို့ရှိတယ် MDV ရိုက်ဖို့ရှိတယ်ဒါပဲ
သူလက်ရှိလိုင်းပေါ်မှာတင်တာခါတွေက MDB ရိုက်ဖို့ပဲကျွန်တော်ဒါပဲဟုတ်အဲ့ဒါဆိုရင်ဂီတာမျိုးစားတော့အခုအရင်ကခေတ္တမျိုးစားပြန်ပြန်အဲ့ဂီတာမျိုးစားတော့ဘယ်လိုခေါ်မလဲဟိုဘယ်လိုခေါ်မလဲသူခင့်တဲ့သူပေါ့ဗျာအရင်တော့ပုံစံကြီးပဲလုံးလုံးမင်းအောင်လေဥက late တက်စီဖြစ်နေပြီဟာနော်အပါလိုင်းနဲ့ထိုးပေါ်ကျွန်တော်အခုဘယ်လိုလိုင်းမျိုးတွေဆိုလဲအခုအခုဆိုကျွန်တော်ဆိုတာတော့ရှင်းပြရင်ဒီ dance လည်းပါတယ်ပေါ့လည်းပါတယ်နော် R&B ပါတယ် electro ပါတယ် EDM ပါညာတပေါ့ပေါ့လားအဲ့အဲ့လိုမျိုးရှင်းပြရမယ်ဗျာဟိုလွယ်လွယ်ပြောရရင်တော့မြန်မာလိုလွယ်ပြောကလပ်တွေဘားတွေမှာဖွင့်တဲ့သချင်းမျိုးတွေပေါ့ဗျာအဲ့လိုလိုင်းအစုံပေါ့ကိုယ်အတန်နဲ့လိုက်မထင်တာကျွန်တော်အကုန်ဆိုးတယ်နော်ကျွန်တော်မမီတဲ့အတန်ဥကျွန်တော်ဥမာပြောပြမှာဆိုတော့ကိုလေးပြူလိုပါဦးကြိုက်တယ်နော်သူတို့လိုအတန်ကျွန်တော်မဆိုးနိုင်မဆိုးနိုင်တော့အသေးအတန်ကြီးလိုက်ကျင့်လို့လည်းကျွန်တော်အချိန်မရှိဘူးအဲ့တော့ကျွန်တော်အတန်နဲ့လိုက်မဲ့ဟာပဲကျွန်တော်ရွေးချယ်တယ်ဆိုချင်တာကအဲ့လိုလိုလိုင်းမျိုးတွေဆိုချင်တာဗျာကျွန်တော်အတန်နဲ့မမီပဲနဲ့မဆိုးနိုင်မဲ့နဲ့ဆွတ်ဆက်ပြီးဆိုလို့လည်းမရအောင်လေဟုတ်လားဟုတ်လားကျွန်တော်ပြောတာဆိုတော့ဂီတရောင်ကျွန်တော်ကအသေးပြောရင်ဟိုလိုခေါ်မလဲတချို့တွေကမသိဘူးဗျရန်ကုန်မြို့မှာဆိုတဲ့ဟိုမျောစင်ကျွန်းပွဲတို့ဘာပွဲတို့ညာပွဲတို့ပဲရှိုးပွဲတို့ထင်တာကျွန်တော်ကဘယ်လိုခေါ်မလဲဒီရန်ကုန်မြို့မှာသာရှိုးပွဲအကြီးကြီးမဆိုဖြစ်ဘူးကျွန်တော်နေတယ်မှာသွားနေတာသိတာအဲ့ဒါသိတာဇက်တင်နဲ့ဆိုးလာဥပမာရှင်းပြောရရင်ကျွန်တော်ဆိုဘူးတဲ့ဇက်တွေပြောပြလိုက်မယ်နော်ဖိုးချစ်ဆိုဘူးတဲ့ဖိုးချစ်ဇက်နဲ့ဖိုးချစ်ဆိုဘူးတဲ့ဖိုးချစ်နိုင်ဆိုဘူးတဲ့တက္ကရကိုစီတို့တင်မောင်ဆောင်ဝင်းဇက်တို့ပါတို့ဇက်ပေါင်းဆုံးနာမည်ကြီးတဲ့ဇက်နာမည်မကြီးတဲ့ဇက်ဖျားပွဲမှာနေတယ်မှာဆိုရင်3ရက်လုတ်တယ်5ရက်လုတ်တယ်9ရက်လုတ်တယ်အဲ့လိုဇက်တွေမှာကျွန်တော်ဒိုးနေတာသိလားအဲ့တော့ဒိုးနေတာရန်ကုန်မှာတိတ်မရှိဘူးရန်ကုန်ပွဲတွေတိတ်မဆိုပြဘူးဒါကြောင့်ကျွန်တော်ကနေချဲ့နေတာကျွန်တော်ခွေထွက်တဲ့ခါကျရင်ကျွန်တော်တီးသွားမှာအာဒီကောင်ကတို့ရွာမှာဖျားပွဲမှာဆိုခဲ့တဲ့ကောင်ပဲဗာညာဒါဆက်ဆိုတဲ့ကောင်ကတော့ပေါ့လားအဲ့အဲ့လိုမျိုးကျွန်တော်တွားနေတာလကားသွားငုံတာမဟုတ်ပျောက်နေတာလည်းမဟုတ်ဒီမှာကျွန်တော်အစ်စ်တွေလုံနေတယ်နော်လိုင်းပေါ်မှာတင်နေတင်နေတာတင်နေကျွန်တော်ခကြီးတွေရှိုးပွဲတွေကျွန်တော်ဒိုးနေတာနေပွဲတွေမှာဖန်နေတယ်ကျွန်တော်ကဆိုရင်မှဒါဟိုငါဘလို့ထွင်မလဲမလဲဆိုတဲ့ဟာမျိုးမရှိဘူးကျွန်တော်ပြောနေတဲ့စကားကျွန်တော်ဖုန်းပြောရင်လည်းအပြင်ကတငယ်ချင်းနဲ့တော့ဒီတိုင်းပြောတယ်ဟိုဘယ်လိုခေါ်မလဲဒီဟိုဖောက်ဖို့ပေါ့ဖောက်ဖို့ပေါ်မှာလည်းကျွန်တော်ဒီတိုင်းရေးတယ်မန်းနံမှာလည်းအဲ့တိုင်းကျွန်တော်ပြောတယ်ဒီစကားတခုပြောပြီးဟစ်စင်မိုးလင်းမိုးရှုပ်လာနေနှစ်နဲ့ရှိပြီးကျွန်တော်ဒီခုပဲကျွန်တော်ဒီဇိုင်းမှတ်မှတ်ကျွန်တော်လုပ်တယ်မဖြစ်မချင်းကျွန်တော်လုပ်တာဟိုတီးတဲ့ရေးဟိုပေါ်ပြဖြစ်ကျွန်တော်ထွင်တာမဟုတ်ဘူးကျွန်တော်ပဲစဉ်းစားကြည့်တယ်လူတိုင်းဟာဆိုတာကလူတိုင်းမှာပင်ကို original natural style design ထားကလာနေတော့ရှိပြီးသားရုပ်ချော်တာရုပ်မချော်တာမဆိုင်ဘူးဗရန်တက်ဝတ်နိုင်တယ်နဲ့မဝတ်နိုင်တယ်နဲ့မဆိုင်ဘူးအဲ့တော့ကျွန်တော်ဆိုလို့အဲ့ကြောင့်လူတိုင်းမှာငါ standard ကငါမှ standard design ထားတာငါမှရှိတယ်။အဲမင်းတို့လည်းမင်းတို့ original standard design ထားတာရှိတယ်။အဲ့ဒါကျွန်တော်အများအားပြောတာ။အဲ့တော့သူတို့ကြိုက်ပြီးတော့သူတို့ရှောက်ပြောတာတော့မတတ်နိုင်ဘူးဗျ။အဲ့တော့ဟုတ်တယ်မလား။စီးပွားရေးယူ30ဆိုတော့ကျွန်တော်တော့ရှင်းပါ software လုပ်ဖို့ဗျာ။ကျွန်တော်စကား30ဆိုတော့ကျွန်တော် register လေးလုပ်ထားတာ။ကြောက်တချင်းကိုကျွန်တော်ပေါ့မှန်သိလို့ကျွန်တော် version 4မျိုးကျွန်တော်တီးရတာ။အဲ့ဒီရဆိုတာနိုင်ငံခြား copy တချင်းကျွန်တော်ကြိုက်လုံအားကြီးလုံလို့ version 4မျိုးတီးရတာ။နောက်ထပ် unplugged version လောက်အောင်မှာကျွန်တော်အလုပ်တွေသွားနေခကြီးတွေသွားနေအခုလိုပို့ဆိုးယူရ။နော်နည်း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 ရတာလူသိတာဆိုတော့ကျွန်တော်ရိုက်ကူရေးကိစ္စ၊ကြောင်ညာကိစ္စတွေ။နော်ကားကြီးရိုက်ဖို့ကိစ္စတွေရှိတယ်။ကားကြီးဆိုချင်းပြောရရင်တော့ယုံတင်ကားကြီးပေါ့ဗျာ။ဗီဒီယိုကားတော့မဟုတ်ဘူး။အဲ့ဒါရှိတယ်။ကြောင်ညာရိုက်ဖို့ကိစ္စရှိတယ်။ဒီသချင်းကိစ္စလည်းရှိတယ်။ရှိုးပွဲတွေဆိုဖို့လည်းရှိတယ်။အဲ့တော့ကျွန်တော်လုံးဆက်ချက်ကျွန်တော်ဆက်လုပ်နေမှာပေါ့။ဟုတ်။အဲဘယ်လိုပြောမလဲ။ဟောပေါ့။အားပေးတဲ့ပြဿနာတွေရှိတယ်။အားပေးတဲ့ပြဿနာတွေရှိသလိုအားမပေးတဲ့ပြဿနာတွေရှိတယ်။ရှင်းရှင်းလေးပြောလိုက်ရလို့ရှိရင်လူတိုင်းဟာဆိုတာလူတိုင်းမှာဖုန်းကိုစီရှိတယ်ဟုတ်တယ်နော်ဖုန်းမျိုးစားဖုန်းအမျိုးစားဟန်ဆက်ပေါင်းများစွာရှိတယ်ကို့ဖောက်ဖို့အကောင့်နဲ့ကို့သုံးနေတယ်ကျွန်တော်ဆိုတဲ့သဘောကကို့ဘက်ကိုဘယ်ရောက်နေလဲဘာလုပ်နေလဲဘာစားနေလဲဘာကြိုက်သလိုတင်ကျွန်တော်ကြည့်မြင်ကျွန်တော်ကြည့်လည်းမကြည့်ဘူးတော့ငွေချင်းဖြစ်နေပြီဆိုကျွန်တော်ကြည့်လည်းမကြည့်ဆဲလည်းမဆဲဆော့ပွက်လည်းကျွန်တော်မလုပ်အကြည့်မြင်မကြည့်နဲ့လာမဆဲနဲ့မမိုက်ရိုင်းနဲ့ဝေဘန်နာနဲ့မိုက်ရိုင်းနာနဲ့စော်ကားတာမတူဘူးအဲ့တော့နားလေလားအားရရလည်းရှောက်မဆဲနဲ့ကိုကတခြားလူတွေတော့မဟုတ်ဘူးကျွန်တော်ဆက်တလီတဘောပေါ့လားခြားဆက်လီတွေဆောက်ဖက်လို့မဟုတ်ဘူးတော့ကြိုက်တယ်လို့ဆဲဆောက်ကူးကိုမဆိုင်တာကျွန်တော်ဆောက်ကူးဆိုင်တယ်ဖုန်းမေအုံညာခံကျွန်တော်အချင်းအုံညာခံပြီးကျွန်တော်တဖန်ပြန်ဆဲပေးတယ်ကျွန်တော်ဆဲရင်ကျွန်တော်ပြန်ဆဲတယ်ကျွန်တော်ဟိုက်ရင်ကျွန်တော်ပြန်ဟိုက်တယ်ကျွန်တော်အသေးလေးပြန်ကျွန်တော်ပြန်ပေးတယ်ကျွန်တော်ဟားပြန်ဒီကောင်လေးဟားပေးရင်ကျွန်တော်မိုးလေးမိုးချုပ်ကျွန်တော်တဖန်ပြန်ပြီးဟားပေးတာသူ့နေရာမှာငါဆိုရင်ဘယ်လိုလုပ်မလဲတဘောပေါ့လားဆွဆက်ပြီးတော့ရှောက်မဆဲနဲ့ဒီမိုကရေစီရဝိုင်ပွင့်လင်းနေတာဒီမိုကရေစီရဝိုင်ဆိုတာကျွန်တော်မွေဖန်တော့မဟုတ်ဝေဖန်လို့ရတာအခုအသက်လွတ်ဓာတ်ပုံတင်လဲဆဲဟို live တင်လဲဆဲကျွန်တော်တခြင်းတော်တင်လဲကျွန်တော်ဆဲကျွန်တော်ပြည်သက်တွေတောင်းဆိုလို့ကျွန်တော်တင်ပြနေတာ fiber လေးဖွင့်တာအလကားဖွင့်တာမဟုတ်တော့ဘောလားဒီလို fiber အမှန်ကန်မပြောနဲ့ဘူးဆက်တစ်ပတ်ကန် main channel fiber အင်ကူလီအကောက်လဲကျွန်တော်ဆဲတယ်ဒီကောက်အကောက်အတူမှန်သိရတယ်ဗျာသိရတယ်ကျွန်တော်ဆဲတာစောက်ခွက်လဲမတင်တော့ဘူးဗျာဒီမှာစောက်ခွက်ရေရှောက်တင်ရှောက်ဆေးပြီးတော့ကျွန်တော်ဘယ်လိုလာခဲ့ဘာဖြစ်တယ်ညာပြောဆောင်စိန်ခေါ်တယ်ကျွန်တော်ချက်ပေါက်တယ်ဆဲတာကြည့်ကျင်တာကျွန်တော်ဟိုပါတယ် messenger လေးကြည့်ကျင်တာဟမ်တနေ့တနေ့ကျွန်တော်ဆဲတဲ့ဟာကြည့်ကျင်တာကျွန်တော် live high ဆိုကျွန်တော် high တဲ့ video call ရစကျွန်တော်ပြောဒီမှာကြည့်လိုက်နော်ကြွားပြောတော့မဟုတ်ဒီမှာကြည့်လိုက်တော့ပေါ့လားကြည့်လိုက်အမှနာမည်လို့ကြည့်လိုက်မြင်ရလားဟမ်မြင်ရလား
ကျွန်တော်အချိန်ရတယ်ဆိုတော့စိတ်ပိုင်ကျွန်တော်စိတ်ပိုင်ကျွန်တော်ပြောတယ်မြင်ရလားအေးအဲ့ဒါမေးကြည့်လိုက်ကျွန်တော်နဲ့ဖောက်ဖို့မှာခင်ပြီးဖောက်ဖို့မှာတကယ်ခင်သွားတဲ့လူတွေအများကြီးရှိတယ်တိလားကျွန်တော်ပြောအဲ့ဒါပဲနောက်ကျွန်တော်ကိုမဆက်ရမှာကျွန်တော်ကိုဆဲရတယ်ကျွန်တော်ပြန်ဆဲရတယ်ကျွန်တော်ပြန်ပြီးတော့ဟာဘာညာနှုတ်ဆက်ကျွန်တော်ပြန်နှုတ်ဆက်တယ်ဒါပဲလေကျွန်တော်အခုချိန်ထိလူပြန်ဆက်လောကတွေဝင်ခဲ့တဲ့ဘဒုမာကျွန်တော်ဆော့ဖော်မထူဘဒုမာကျွန်တော်မစော်ကောင်းမတိုက်ခိုက်ဘူးမနာလို့မဖြစ်ဘူးကိုစူးစမ်းမှကိုဖြစ်မှာသူတို့စူးစမ်းမနာလို့ဖြစ်တယ်ဘာထူးမှာလဲဟုတ်လားဒါပဲလေအဲ့တော့ကျွန်တော်ဆိုရတဲ့ဘောကကြီးကြီးကြီးမကြီးကြီးနေဆိုကျွန်တော်ရောင်းစားရမှာကျွန်တော်သချင်းတယ်ကျွန်တော်အလကားချပြန်နမူနာစားတက်ကလာအင်တာဗျူးနမူနာကျွန်တော် official အမှန်ကန် MTV ရိုက်ဖို့ရှိတယ်ကျွန်တော်မအားသေးလို့ဘာပြောချင်လဲဆိုတော့အခုလိုမျိုးပေါ့နော်ဒီဖောက်ဖို့ပေါ်မှာရှိတဲ့လူတွေအကုန်လုံးလူတိုင်းလူတိုင်းမှာဘယ်လိုမျိုးလဲလူတိုင်းလူတိုင်းမှာပင်ကို original natural stand design ထားကလာနေတာထားဆိုရှိကြအလဲအဲ့ဒီကျွန်တော်ရဲ့တော်ကီတွေကိုဟိုလူတိုင်းလူတိုင်းပေါ့နော်လူတိုင်းလူတိုင်းကရှောက်ပြီးတော့လုတ်တယ်ဖောက်ဖို့ပေါ်တင်တယ်အဲ့တော့ယေရှုတင်တယ်အလဲအသက်လေးတွေပြင်တယ်အသက်လေးတွေ